ီယာဝီတိုင်းဒေသကြီးမြောင်ခရိုင်ကြံကင်းမြို့နယ်ယုံလူလူချေပြူဘိုးဌာနကော်မတီစင်တာခန်းမှာယနေ့နံနက်ပိုင်းကပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့စားသုံးသူရေးရာဦးစီးဌာနတို့ပူးပေါင်းပြီးစားသုံးသူရေးရာအသိပညာပေးတော်ရှိုးကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါအသိပညာပေးတော်ရှိုးတွင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါက်ခင်မိုးမြင့်ကစားသုံးသူရေးရာဦးစီးဌာနမှဦးစီးရာရှိအူကျော်နိုင်ဝင်းကိုစားသုံးသူရေးရာအကြောင်းကိုယခုလိုပဲမေးမြန်းထားပါတယ်ဆရာမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျာဆရာရဲ့အမည်လေးရဲ့တောင်းပိုင်းလေးကိုသိပြပါစီရှင်ဟုတ်ကဲ့ကျွန်တော်ကတော့စီဝိုင်းနဲ့ကုသရေးဝန်ကြီးခန္ဓာစားသုံးသူရေးရာဦးစီးဌာနမြို့နယ်တောင်ကပြုနာဝင်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်စားသုံးသူပြည်သူတွေအနေနဲ့ဆရာတို့ဌာနရဲ့ဆောင်ရွက်ချက်တွေကိုကြည်ကြည်ပြတ်ပြတ်သိရှိစေဖို့အတွက်ဆရာကိုခုလိုမျိုးပြေဆုံးမေးမြန်းအကြံဖြစ်ပါတယ်ရှင်ပရမဇုံအနေနဲ့စားသုံးသူရေးရာဦးစီးဌာနအနေနဲ့ပေါ့ဆရာရဲ့လားစစ်စေးအရာရှိတွေကဈေးကွက်စောင့်ကြည့်စစ်စေးခြင်းတွေဆောင်ရွက်နေရှိတယ်လို့သိရပါတယ်ရှင်အဲ့လိုဆောင်ရွက်တဲ့နေရာမှာကုန်ညွှန်းမှတ်သားတွေဖော်ပြချက်နဲ့ဆက်လင်းပြီးတော့စစ်စေးဆောင်ရွက်ရမယ့်အချက်တွေကိုသိပြရစီရှင်ဟုတ်ကဲ့ကျွန်တော်တို့ဒီစားသုံးသူရေးရာဦးစီးဌာနစစ်စေးအရာရှိတွေအနေနဲ့ဈေးကွက်စောင့်ကြည့်စစ်စေးတဲ့အခါမှာဒီစစ်စေးဆောင်ရွက်မယ့်အချက်များကတော့ဒီစားသုံးသူကာကွယ်ဥပဒေမှာပါတဲ့ပုံမှန်47နဲ့ပုံမှန်43ရာတရတဲ့ဆိုင်ရတဲ့အညီဒါဒိုင်းနာဆောင်မှုရှိမရှိပြီးတော့ပုံစီအညို့ပုံညို့အမှတ်သားပါအချက်လက်တွေပြီးတော့ကြော်ညာနဲ့တိုင်းတိုင်းလမ်းချက်တွေဒါမှမဟုတ်ရောင်းမြင့်နေခြင်းမှာပါဝင်တဲ့ဖော်ပြချက်တွေနဲ့ကိုင်းညီမှုရှိမရှိဆိုလို့အဓိကရာဆက်ဆောင်ရလို့ရှိပါတယ်။ဟုတ်ကဲ့ပါဆရာ။ဒုတိယအချက်လေးရတော့ပေါ့ဆရာရဲ့ကုန်စည်တွေပေါ့နော် BND ရဲ့ပြည့်စုံစေဖို့အတွက်ဆောင်ရွက်တဲ့လုပ်ငန်းစဉ်တွေကိုလည်းရှင်းပြပေးစီချင်ပါလိမ့်ရှင်။ဟုတ်ကဲ့ဒီကုန်စည်ဘေးအန္တရာယ်ကင်းရှင်းစေဖို့အတွက်ဆောင်ရွက်တဲ့လုပ်ငန်းစဉ်များအနေနဲ့ဆိုပြီးတော့ဒါနှစ်ပိုင်းရှိပါတယ်ဒီမှတ်တမ်းထားရှိခြင်းနဲ့အေးအေးယူဆောင်ရွက်ခြင်းရဲ့ပြီးတော့သတိပေးခြင်းဆိုတော့အဲ့လိုဖော်ပြထားတာရှိပါတယ်အဲ့ဒီမှာမှတ်တမ်းထားရှိခြင်းနဲ့အေးအေးယူဆောင်ရွက်ခြင်းအနေနဲ့ဘေးအန္တရာယ်ရှိတဲ့ပြီးတော့ဘေးအန္တရာယ်ဖြစ်နိုင်ခြင်းရှိတဲ့ပုံစံများနဲ့ဆက်လင်းပြီးတော့ထိခိုက်ဒဏ်ရာရရှိခဲ့မှုဖြစ်စဉ်များအားစနစ်တကျစုကြည့်ထားရှိရမှာဖြစ်ပါတယ်နောက်ပြီးတော့စားသုံးမှုကာကွယ်ရေးအတွက်ဘေးအန္တရာယ်ရှိတဲ့ပုံစံတွေဆက်လင်းပြီးတော့ခရီးရရောက်အေးအေးယူဆောင်ရွက်ရမှာဖြစ်ပါတယ်ပြောပြန်လည်သိဆက်စီခြင်းတို့ပြီးတားမြစ်ခြင်းတို့သက်ဆိုင်ရာဌာနတခုခုဥပဒေနဲ့ညီအေးအေးဆောင်ရခြင်းတွေလည်းဆောင်ရမှာဖြစ်ပါတယ်။နောက်ဒီပေးခြင်းအပိုင်းအနေနဲ့ကတော့အများပြည်သူသိရှိနိုင်ရတဲ့ဘေးအန္တရာယ်ရှိတဲ့ကုန်စည်တွေနဲ့ဆက်လင်းပြီးတော့ website တွေမှာညင်ညာခြင်းတွေဆောင်ပေးရပါမယ်။ပြီးတော့အန္တရာယ်ရှိသောညင်ညာတဲ့ကုန်စည်တခုခုဝယ်မိသလားဝယ်ဖို့စဉ်းစားနေသလားဒီလိုသိရှိရစစ်ဆေးခြင်းတွေလည်းဆောင်ရမှာပဲ။ဆိုတဲ့လုပ်ငန်းစဉ်ပိုင်းတွေရှိပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆရာ။နောက်တစ်ချက်ကတော့ပေါ့ဆရာ။ကုန်စည်တွေဘေးအန္တရာယ်ပြည့်စုံစေဖို့အတွက်ဆောင်ရွက်တဲ့အချက်တွေကိုလည်းသိရချင်ရှိ။ဟုတ်ကဲ့။ဒီကုန်စည်တွေဘေးအန္တရာယ်ပြည့်စုံဖို့အတွက်ဆောင်ရည်တဲ့အချက်များဆိုပြီးတော့အချက်တွေကတော့6ချက်ရှိပါတယ်။အဲဒီကမှမှဒီလုပ်ငန်းရှင်တွေဒီစားသုံးမှုကာကွယ်ဥပဒေနဲ့ညီနီးဦးတွေပါလုပ်ငန်းရှင်များလုပ်ငန်းရှင်များလိုက်လာရမယ့်အချက်များနဲ့ကုန်စည်ဝန်ဆောင်မှုနဲ့ဆက်လင်းပြီးတော့တာဝန်ရှိမှုနဲ့ဆိုင်တဲ့အချက်လက်တွေကိုအသိပညာပေးဆောင်ရရမှာဖြစ်ပါတယ်။နောက်ဘေးအန္တရာယ်ရှိရှိမတည်ကြတဲ့ဒီကုန်စည်တွေပါပေါ့နော်။ဒါဥပမာစက်သက်စစ်ဆေးခါရှိမှုမရှိဘူး။ခါရှိမထားတဲ့ကုန်စည်တွေပေါ့။အဲ့အလိုတွေပါဘေးအန္တရာယ်ကင်းရှင်းလို့ဒါပြောဆိုရောင်းချခြင်းတွေ၊ကြွညာခြင်းတွေလည်းပြင်ထန်စွာတားမြစ်ရမှာဖြစ်ပါတယ်။နောက်စားသုံးသူအသုံးပြုများတဲ့ကုန်စည်တွေဖြစ်တဲ့ဥပမာဒါမော်တော်ယာဉ်လို့စားသောက်ကုန်လို့စားလို့ရပစ္စည်းတွေပြီးတော့လက်ရှိပစ္စည်းတွေ၊ကန်စည်ဖို့နဲ့ဆက်ဆက်တဲ့ပစ္စည်းတွေအဲ့ဒီဒီစီရီယာဘေးအန္တရာယ်ကင်းရှင်းမှုအတွက်ဒါအခြားသက်ဆိုင်ရာဆိုးရွားဌာနများနေလဲဒီဝေါ်ထင်းရောက်ဆောင်ကြည့်စစ်ဆေးရန်စစ်ဆေးရမှာဖြစ်ပါတယ်။နောက်ချက်ကုန်စည်ကဘေးအန္တရာယ်ဖြည့်ဖြစ်နိုင်ခြင်းတွေကိုထုတ်ပေါ်သတ်မှတ်နိုင်ရန်မှုအတွက်နိုင်ငံတကာအဖွဲ့အစည်းတွေဆောင်မှုများကိုလည်းလေ့လာမှာဖြစ်ပါတယ်။ပြီးတော့အန္တရာယ်မရှိတဲ့ကုန်စည်တွေထုတ်လုပ်ဖျက်ဆီးနိုင်ရန်အတွက်စက်ရုံလုံးများကိုလည်းအသိပညာပေးရမှာဖြစ်ပြီးတော့နောက်ဆုံးအချက်အနေနဲ့ဒီအဲ့လိုမျိုးငွေကားစီတွေဆောင်ရင်းနဲ့ဈေးကွက်ဆောင်ကြည့်မှုများကိုလည်းထိရောက်စွာဆောင်ရရန်ဆိုပြီးတော့ဒါဆောင်ကြည့်ချက်များတို့ကိုဖော်ပြပေးတာရှိပါတယ်။ဟုတ်ကဲ့ပါဆရာ။ဟုတ်ကျွန်တော်တို့စားသုံးသူရောက်ဦးစီးဌာနအနေနဲ့လာစဉ်လုပ်ငန်းဆောင်ရွက်ချက်တွေဆောင်ရွက်ရရှိပါတယ်။အဲဒီမှာဒီစားသုံးမှုပြည်သူတွေအနေနဲ့ဒါရုပ်ပန်းဆိုင်ရာထိခိုက်မှုဒါစိတ်ပန်းဆိုင်ရာပြီးတော့ငွေကြေးပန်းဆိုင်ရာထိခိုက်နေတာမျိုးရှိလို့ရှိရင်ရေးဆိုတန်ကြားနိုင်မှုတွေဆီယန်စီယုံကန်းတွေဖွင့်လှစ်ထားပါတယ်။အဲဒီဆီယန်ယုံကန်းတွေမှာရေးဆိုတန်ကြားနိုင်ပါတယ်။ဟုတ်ကဲ့ပါဆရာ။အခုလိုမျိုးစားသုံးမှုရေးရာဦးစီးဌာနရဲ့လုပ်ငန်းဆောင်ရွက်ချက်တွေကိုပြည်သူတွေကြည်ကြည်ပြတ်ပြတ်သိရှိစေဖို့အတွက်အခုလိုမျိုးကျမတို့ပြန်ကြိုင်းနေပြီးသစ္စာရဲ့အစီအထားနာကိုလာပြီးဆင်းနေပေတဲ့ဆရာကိုကျမတို့ကအထူးကျေးဇူးတင်ရှိတာကြောင့်ပြောကြားနေပါလို့ရှိရှင်ဟုတ်ကဲ့ကျွန်တော်လည်းအခုလိုပြတာဝင်ရတဲ့ကျေးဇူးထူးတင်ရှိပါရစေဟုတ်ကဲ့ပါဒီသတင်းကိုဖြုတ်ဝေလင်းကြံငင်းပြန်ဆက်မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ